ကျွန်တော်တို့တထုံမြို့မှာရှိတဲ့ဒီအလံတရာဇီဒီတော်ဖရာကြီးရှိဘူးတွားခဲ့ကြပါလေခုမြင်တွေ့ရတာကတော့ဒါအလံတရာဖရာကြီးရဲ့ပရဝံကိုဒီအုတ်တိုင်းနဲ့ကာယံထားပြီးတော့ဒီအုတ်တိုင်းကိုလှူထားတဲ့လူတွေရဲ့အမိကိုကပီးရေးထိုးထားတာကိုလည်းမြင်တွေ့ရပါတယ်လန်တရာဇီဒီတော်ကြီးဟာတထုံမြို့နယ်ဇရက်ချောင်းကြီးရွာအုစုဝင်တာယာကုန်းကြီးရွာရဲ့အရှိမိုးမခတောင်ကြီးရဲ့အနောက်ဘက်ကုန်းမြင့်မှာတည်ရှိတယ်လို့သိရပါတယ်။လန်တရာဇီဒီတော်ရဲ့ဘွဲ့တော်အပြည့်စုံမှာလန်တရာမယာတော်နရကဘာကြီးဇီဒီတော်ကြီးဖြစ်ပါတယ်ဒါကတော့လန်တရာဖရာမဟုတ်ရှိမှာရှိတဲ့ငင်ခွင်းတွေဖြစ်ပါတယ်ကျွန်တော်တို့ဒီမဟုတ်ရှိရာဇောင်းတန်းကနေပြီးတော့ဒီလန်တရာဖရာကိုဝင်ရောက်လာကြပါတယ်ဖျားကတော့မြင်တွေ့တဲ့အတိုင်းပါပဲဒီတိတ်စီစီကားကားတော့ရှိလာတယ်မဟုတ်တော့ပါဘူးဒီဖျားဆောင်နှမ်းမှာရှိတဲ့ဈေးဆိုင်တစ်ဆိုင်နှစ်ဆိုင်လောက်ကိုပဲတွေ့မြင်ရပါတော့တယ်အလန်တရာဖျားလို့ဘွဲ့မီထင်ရှားလာခြင်းမှာအလန်တရာဆရာတော်ဖျားကြီးရှိမှာခန္ဒီဗလဟုတဲ့ဘွဲ့တော်ရှိတဲ့ယသိငယ်တစ်ပါးရှိပါတယ်ထိုခန္ဒီဗလယသိငယ်ရဲ့လက်အလံဖြင့်အလံမောင်းတရာတိတိညံတော်အမြင့်ရှိတဲ့ဇီဒီတော်ကို1314ခုနှစ်ကစတင်တည်ထားတော်မူခဲ့လို့အလံတရာဇီဒီတော်လို့ခေါ်ကြောင်းမှတ်သားခဲ့ရပါလေဖျားဖူးလာကြတဲ့တယောက်စနှစ်ယောက်စလောက်ကိုအခုလိုမြင်တွေ့ရပါလေဖျားကြီးရဲ့ဇောင်းတန်းဟာရှင်းလင်းပြီးတော့လူကြီးတိတ်ပြီးတော့စိတ်ငြိမ်လို့နေပါလေ1316ခုနှစ်မှာရွှေဇီဒီကိုငုံပြီးတိဆောက်တဲ့လက်မတရာဇီဒီတော်တစုကိုထီးတော်တင်ခဲ့ကြောင်းသိရပါတယ်1319ခုနှစ်မှာလည်းထိုလက်မတရာဇီဒီတော်ကိုထီးတော်မတင်ခဲ့ဘဲနဲ့1320ပြည့်နှစ်မှာထိုပေပေါင်းတရာဇီဒီကိုငုံပြီးတော့အတောင်တရာညံတော်အမြင့်ရှိတဲ့ဇီဒီတော်ကိုတိဆောက်ပြီးစီးခဲ့တယ်လို့လည်းသိရှိရပါတယ်ဒါပေမဲ့ထီးတော်မတင်ပြစ်ခဲ့ဟုလည်းဆိုပါတယ်လန်တရာဖျားအပေါ်ဘက်ပိုင်းမှာရွှေချထားပေမဲ့အောက်ဘက်ပိုင်းမှာအင်္ဂရေပိုင်းထိမြင်တွေ့နေရတဲ့အတွက်ဒီအတော်လေးကိုစိတ်မကောင်းဖြစ်မိပါတယ
ဖြစ်ပျက်ပုံကတော့ဒီအလံတရာဖျားကြီးနဲ့ပတ်သက်ပြီးတော့ပိုင်ဆိုင်မှုညင်းပွားဝယ်ကိစ္စရပ်များကြုံတွေ့လာရတယ်လို့ဆိုပါတယ်ဆရာတော်တည်ထားခဲ့တဲ့အလံတရာဇီရီတော်ကြီးကိုပြန်လည်ပြုပြင်မွမ်းမံရန်အတွက်ဆောင်ရွက်ကြရမှာအဖွဲ့များကွဲကုန်ကြတယ်လို့ဆိုပါတယ်တဖွဲ့ကတော့ပြင်ဆင်မဲ့အဖွဲ့ဖြစ်ပြီးတော့ကျန်တဖွဲ့ကတော့ဆရာတော်ကြီးတည်ထားခဲ့တဲ့မူလအတိုင်းထားလူတဲ့ဆန္ဒရှိသူတွေဖြစ်တယ်လို့သိရပါတယ်။လန်တရာဖျားကြီးကိုပြန်လည်ပြင်ဆင်ဖို့ဥဆောင်သူကတော့ခွန်တန်လို့ခေါ်တဲ့ဇက်လိုက်ဥဆောင်တဲ့အဖွဲ့ဖြစ်တယ်လို့လည်းဆိုပါတယ်ယူနေတန်ကမာနကဆရာတော်တပါးရဲ့မိန်ကြားချက်ကတော့အဓိကကိစ္စကအလန်တရာဆရာတော်ကြီးတည်ထားတဲ့အလန်တရာဇီးဒီကိုသူတို့အဖွဲ့ကပြင်းတာပြင်းနေဆိုတာကလည်းဖြိုးတဲ့အဆင့်ဖြစ်လာတယ်။အရင်ကအလန်တရာဆရာတော်ကြီးရဲ့တပည့်ဟောင်းတွေကအသက်ကြီးနေပြီဖြစ်တဲ့အတွက်ဖုန်းကြီးတွေကမခံနိုင်ဘူး။မြို့နယ်တန်ကနာယကကိုတိုင်တယ်။တိုင်တော့ဒုစီမာကနိုင်ငံတော်တန်ကနာယကဆရာတော်ဖျားကြီးတွေရဲ့လုံထုံးလုံနည်းအတိုင်းပဲလုပ်ရတာဟုဆိုပါတယသာသနာ၏ဝန်ကြီးဌာနရဲ့ညွှန်ကြားချက်များအရဇီရီများပြန်လည်ပြုပြင်မွမ်းမံခြင်းအသစ်တည်ထားခြင်းဘာသာရေးဆိုင်ရာအဆောက်အုံများစောက်လုပ်ခြင်းပြုပြင်ခြင်းများအတွက်သက်ဆိုင်ရာဌာနများရဲ့ခွင့်ပြုချက်များဖြင့်သာဆောင်ရွက်ခွင့်ရှိကြောင်းပြတင်းထားသော်လည်းခွန်တန်ခေါ်ဇက်လိုက်နှင့်အပေါင်းပါများဟာခွင့်ပြုမိန့်များကိုရယူခြင်းမရှိဘဲပြင်ဆင်ခြင်းကြောင့်အကြိမ်ကြိမ်သတိပေးတားမြစ်ခံရတယ်လို့လည်းဆိုပါတယ်ခုခါမှာလန်တရာဖျားကြီးရဲ့အပေါ်ပြစ်စင်ပိုင်းဟာជីညိုတက်ပယ်စွာဖူးတွေ့ရတော့လဲအောက်ခြေပိုင်းမှာဘီးလက်မြေသားများပေါ်နေတာကိုမြင်တွေ့ရပါတယ်ကျွန်တော်တို့ဖျားပေါ်ကမစင်းမီမှာဒီဖျားကိုဖျားပန်းဝယ်ပြီးတော့ဆက်ကလူတန်းခဲ့ပါသေးတယ်
ကျေးဇူးသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။နောင်လဲကောင်းနှုတ်ရရာလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦးမယ်။